ဖေဖေမေမေကပြောတဲ့ချစ်ကပ်ပူတယ်မကစားနဲ့တဲ့အဲ့လိုမျိုးတငယ်ချင်းကသတိပေးချက်ပေါင်းမျိုးစုံအကြံဉာဏ်ပေါင်းမျိုးစုံပတ်ဝန်းကျင်မှာသူများတွေဘလို့ဖြစ်နေရဲဆိုပြီးတငယ်ချင်းကသတိပေးနေပေမဲ့လည်းတငယ်ချင်းလေးကတော့ဂီယူမဆိုင်ပါဘူးဖိချင်းကအဲ့လိုမဟုတ်ပါဘူးဖိချင်းကကျင်နာတတ်တယ်ကိုညီတတ်တယ်ချစ်ဖို့ကောင်းတယ်ဘာညာတာတကနေချခွာစီဆိုပြီးတော့တဖြည်းချင်းနဲ့သူကရိုင်နေသွားတာကြွေကြသွားတာပျော်ဆွေးနေပါပြီထုခွန်တို့ရေဟောလည်းအများကြီးလိုက်စရာတော့မလိုလိုက်ပါဘူးဘောလုံးကွင်းမှာပထမအောင်ဆုံးတွေ့တဲ့အချိန်ကစပြီးတော့ dance club မှာ dance ကျင့်တယ်ရက်ဆိုင်မှာတွေ့တယ်ဟိုနေရာမှာတွေ့တယ်ဒီနေရာမှာတွေ့တယ်ဟိုလိုလေးလှုပ်ပြီးဒီလိုလေးလှုပ်ဘာမှတော့အများကြီးပြောစရာမလိုဘူးတစ်ဖက်ကတငယ်ချင်းလေးကတော့ကြွေစင်းသွားပါပြီဖေနဲ့အမေရေတငယ်ချင်းတို့ရေဘယ်သူမှကဲတင်လို့မရတော့ပါဘူးအပိုင်းတင်းနဲ့အရန်သိတာနေပါပြီအဲ့တော့top ကကျမတို့ trailer ကြည့်ခဲ့တဲ့အတိုင်းဆို black flag အကြီးစားကြီးဆိုပေမဲ့မီးပုံတွေကိုခုန်ဆင်းမဲ့ပုံတွန်လေးကိုတော့လောင်မြတ်ရင်ကြည့်ရအောင်ပါပဲဖြစ်ပါတယ်